短剑呀，雷嘛！把地歪抓不对，为啥为你来留掉哈？雷子我是几笔，谁在你们家骗你吧嘞？地龙嘛，都看些啊，骗多的留掉过对路，难可比阿姑你长来吧嘞？见到我接受不比，好的雷子嘞，西北吧那边。ရပါတယ်ခင်ဗျာခဒီမော်တက်ပြီးပက်လက်အိလိုက်ပါအဲ့ဒီလူကလေစည်းကိုကျွမ်းကျင်စွာပဲစီးပေးလိုက်ပါတယ်ကျေးဇူးတင်လိုက်တာဗျာခင်ဗျာစီးပေးလိုက်မှစတိုင်ကျသွားတော့တယ်ဒါနဲ့ခင်ဗျာကမတ်တက်စီးမပေးပဲဘာလို့အိတ်ခိုင်းပြီးမှစီးရတာလဲဗျာကျွန်တော်ကအေးတိုင်းမှာအလောင်းတွေကိုပြင်ဆင်ပေးနေကြလူမို့လို့ပါဗျာ